ဒီရဲ့ original ကသူကီးဒီအဲ့မဲ့ဒီဗီဒီယိုမှာကျွန်တော်ပြထားတာဒီကျူနီရလဲ half ကျူနီနဲ့ပြထားတယ်အဲ့တော့ standard mode အတွက်အတန်းတော့ဒီမှာတုံမယ်ပေါ့နော်အဲကိုပါဦးဖြည့်ပြီးရကြည့်ပြီးပေါ့ပထမဆုံးအနေနဲ့အဲ့တော့ဒီကောင် D4 ဆိုလို့ရှိရင်သူထဲမှာပါတဲ့ chord ဒီကောင်ဒီဘူးဆိုလို့ရှိရင်သူထဲမှာပါတဲ့ကော့ကိုတီးရမယ်เนาะသူထဲမှာပါတဲ့ကော့ကြီးကပါလဲဆိုလို့ရှိရင်ဒီပြီးရင် A ပြီးရင် B ဒီတော့ကနေမတူတော့ကော့တွေကမော်ဒီဖိုင်းပြောင်းသွားတယ်ကော့တွေမော်ဒီဖိုင်းပြောင်းတဲ့ခါမှာဆိုလို့ရှိရင်အဲ့မှာဒီတော့ကနေမတူတော့ကော့တွေကမော်ဒီဖိုင်းပြောင်းသွားတယ်ကော့တွေမော်ဒီဖိုင်းပြောင်းတဲ့ခါမှာဆိုလို့ရှိရင်သူဘယ်လိုဖြစ်သွားလဲဆိုရင်เนาะပထမဆုံးဒီကော့တီးရမယ်ဒီကော့ကပါလဲဆိုလို့ရှိရင်ဒါ C ထိုးပြတဲ့သူ့ရဲ့ base ပေါ့နော်အားကျအကောင်၃ပဲအဲဒီကောင်ပေါ့နော်၃ကျိုးပြီးလို့ရှိရင်အဲကျန်တဲ့ဟာဒီအောက်ကတစ်ကအီးရဟိုပန်းအကောင်၃ကျိုးကဂျီပေါ့နော်အဲ့တော့ဒီတိုင်အကောင်ထွက်နေမယ်အဲ့တော့ပထမဆုံးပါရကော့ဒီ C8 9နောက်တစ်ခုဒီလူတွေကထင်ကြတာပေါ့เนาะဒီလိုပေါ့အကြီးလို့ထင်တာเนาะဒါဆိုရင်ဂျီဆက်ဆက်ပုံကမေပေါ့အဲသူ့ထဲမှာတိဆောက်ထားတာတကယ်ကြောင့်ဂျီမဟုတ်ဘူးဘာနဲ့လဲဆိုလို့ရှိရင်သူကဒီ base ကိုပြောင်းသွားပြီးတည်ရအောင်နော်ဒီ C ရဲ့ base ကို B ကိုပြောင်းသွားပြီးတည်ရအောင်နော်အဲ့ဒါအခြေခံပုံစံပေါ့နော်သူကော့ပေါ့အဲ့တော့ C8 9ပါမယ်အဲ့ C8 9 on base က B ပေါ့နော်အဲ့ဒါ B ပြီးလို့ရှိရင်ဒီကောင်ပါမယ်ပေါ့နော်ဒီကောင်ဒီမှာ2ကျိုးရဲ့ပထမကွက်ရဲ့4ကျိုးရဲ့ ဒီကွက်ရဲ့အဲ့ကောင်ဘေ့စ်က9ကျိုးနဲ့အဲ့ကောင်8ကော့ဒီဘာလဲဆိုလို့ရှိရင်ဒါ E minor 7 ပေါ့နော် E minor 7 ပါမယ်အဲ့တော့အဲ့ဒီကိုအဲ့ဒီနေရာရောက်သွားပြီအဲ့ဒီနေရာရောက်သွားတဲ့ခါမှာဆိုအဲ့ကော့ကဘာလဲဆိုတော့ natural F F ကို ဒီကောင်က minor 9 ပုံစံမျိုးကျွန်တော်ထည့်ထားပါတော့နော်အဲ့တော့ F ကိုဒီလက်တန်းကိုသူ့အောက်ကိုထောက်ပြီးတော့တည်ရမှာနော်အဲ့တော့ပါသည် C8 9 ပါမယ် C8 9 ကို base က B ပြောင်းပြီးတည်ရပါမယ်ပြီးရင် E minor 7 ပါမယ်ပြီးရင် F ပါနော် F ကိုလက်တန်းထောက်ပြီးတော့ 9 ပုံစံတည်ရမှာ ya 7 tane wa ero prathama thong ne ne a raw tu return blue kham le so yin cr 9 thauk pi lo 3 jo wa 3 jo atan yu ma a nyam ma 4 jo wo twa pi lo ma ma yu tat de ba no atan ni ya khat sin ni pi de ba ma ero base ne cha lai me di at 9 cha lai me ဒီကောင်နဲ့ကသားမှာဒီပေါ့နော်ဒီ @9 နဲ့သူ့ရိုးရိုး C နဲ့ကိုကသားမှာပြီးရင်ဒါ
ဒီကောအရာပြောမယ်ဆိုတော့ဒါစီမီဂျာ7ဖြစ်အောင်เนาะအဲ့တော့ဒါဟိုဘောအလွယ်ဆုံးမရှင်တော့ဒါစီကိုပဲလက်နဲ့ကစားရတယ်မှတ်လို့အာဘီရင်ပေးဆိုသူလဲတူတူပဲဒီအောက်ကနှစ်ကျိုးပဲကစားမှာအဲ့တော့ဒီကဒီ၃ကျိုးအတန်တွေသူတီးရခံမှာဆက်စတိန်နေမှာပြတ်ဖို့ကလည်းအရေးကြီးပါเนาะဒီလိုအဲ့တော့ပြတ်ပြတ်သွားတာမျိုးမကောင်းဘူးเนาะ E minor 7 ရောက် ပြီ F ဒီ ကော အဲ့ ဒီ တစ်ခေါက် ကို တတိ ရေးမယ် ဒီ နေရာ မှာ 3 ကျိုး အတန် လေး ယူ လေ ဆိုတော့ တတိ ထားမယ် အဲ့ လို ယူ ရမယ် ဒီ အဲ့ လို နေရာ မှာ မသိ ပတာ လေ break လေး ထည့် ပြီ နော် F ကို ရောက် F F ကို ရောက် သွား တဲ့ ခါ မှာ ဆိုရင် ကစား ဝါး လေး လုံး ညာ ဒီ ကော့ ကို တီး ဆိုရင် ဒီ နှစ် ကျိုး နဲ့ 3 ကျိုး ကို သွား ယူ မိ ရ ဆိုလို့ရှိရင် မှား ပါ ပြီ အဲ့ နေရာ မှာ ချက်ရ ဘယ်လို ယူ လဲ ဆိုရင် ဒီ 3 ကျိုး ဆို နှုတ် နဲ့ re နဲ့ ပြီးတော့ မှ do ဆို ပြီးတော့ ပြန် ယူ သွား တယ် เนาะ ဒီ အဓိက ဒီ 3 ကျိုး လွတ်နဲ့ 3 ကျိုး လွတ်နဲ့ 4 ကျိုး လွတ်ကို ပြန် ယူရတဲ့ သဘောက ဒီ C ကို ပြန် သွား ခြင်း တဲ့ အတွက် ကြောင့် ဖြစ် တယ် ဒီ မှာ အဲ့ ဆိုရင် ကို F နဲ့ ထောက် တာ လို့ F ကို ကစား လိုက် တယ် ဆိုရင် and the 2 တော့ တူ တူ လို့ ပါ လို့ နဲ့ မ တူ ဘူး နော် အဲ့ ဆိုရင် မှား ယူ မှား ဆိုတာ C ရဲ့ တူ မှု ရဲ့ မှာ ဆိုလို့ ဒီ note ဒီ မပါ ဘူး ဘော နော် ဒါ F ရဲ့ note ဖြစ် တယ် ဆိုတော့ သူ့ ကို timing อ่ะ slow นิดๆๆไปเออเนาะเนเธอร์อ่ะชอลีเนี่ยเปลี่ยนดีกว่า first team မှာကြတော့ first team မှာကြတော့ blue ကစားလိုက်ဆိုရင် အဲ့နေရာမှာ ဒီ return ခိုက်နေ အဲ့ F ကို return ခိုက်ဝိုင်းနဲ့ CU ပြောင်းတဲ့ခါမှာ အဲ့လို ကစားမှာ chorus ကြောက်တဲ့ခါမှာကျတော့အကုန်လုံးဒီ C ကိုလည်းလက်တန်းထောက်ပြီးတော့အဲဒါလေးနော်ဒါတို့ return ခိုင်းနေတဲ့ထည့်အောင်နော်